ဒီနေ့ဆက်လက်ပြီးတော့ကိုမင်းကိုနိုင်ရေးသားတဲ့ပြည်သူနှလုံးသိမ့်ကျုံသူသာအောင်နိုင်ရာဤဆိုတဲ့ဆောင်းပါးလေးကိုတင်ဆက်ပေးလိုပါတယ်ဒီတော်လန်ရေးမှာစီရေးအရေးကြီးတယ်ဒါပေမဲ့အခြားမျက်နှာစာတွေလည်းအရေးကြီးတာအများကြီးပါနိုင်ငံတကာမျက်နှာစာပြည်သူထောက်ခံမှုပူးပေါင်းမှုအပါအဝင်ပေါ့ဒီနေရာမှာရေးချင်းကစကားပြောပြီးပြည်သူဘက်ကတော့ပြည်တွင်ပြည်ပရှိသမျှပညာရှင်မျိုးဆက်အသီးသီးတာမန်ပြည်သူတွေကအတွေးအမြင်လက်ဆောင်ထက်တွေကတဝုံဝုံမျက်တိုက်ကြတာဘယ်အကြောင်းရာတက်လာလာအငိုက်မိလဲတအောက်မယ်တယောက်ကျော်တယောက်ပုတ်နှိုးခီးဆက်လာနိုင်တာစစ်ကောင်စီတို့တွေးခေါ်ဘုံကိုကြည့်ပါပြည်တွင်မီဒီယာကိုနှိတ်ကွပ်အင်တာနက်ခေတ်မှာ press media ကိုနှိတ်ကွတော့နာမည်ပြက်အမုံမဲ့အဖက်တင်ဒါလေးတောင်တွေးမိပုံမရသူတို့စဉ်းစားပုံကဓာတ်တိုင်ကိုဆက်ကူကတ်မှလူဖတ်မယ်ထင်နေတော့ပြည်သူတွေကလီလိုင်းစီလူရဖြန့်ပြီးပြီအချိန်လွန်မှထားလို့တော့လေဒေါ်လာပေါင်း8000ကုန်အောင်လှူတာလှူလဲအိုးကြီးကွဲဌာနဆုံးပကာတနာချုပ်အခမ်းအနားနဲ့ဒီနေ့ဖွင့်နောက်နေ့ပြောက်ကြရှာမရနောက်ကျောကထိုးတဲ့ဓာကပိုနာမန်းအောင်သိရလားမသိဒီအချိန်မှာတော်လန်လူငယ်မျိုးဆက်ရဲ့ပညာကိုကြည့်ဒေါ်လာတန်းချီရှာပေးနိုင်တဲ့ application တွေဖန်တီးပြလိုက်ပြီဂျန်စီတွေကပြောတယ်ရော့အဲ့မှာတကွက်တဲ့သူတို့စင်ကြံကြံနေ CNN ကို CNN ကိုခေါ်ဝါရဖြန့်ဟိုကဒေါ်လန်ပြည်သူဘက်ကအမှန်တရားမှုရက်ပြသွားပြန်ရောကုန်တိုက်ကြီးတွေမိရှုပြလုတ်ကျန်တာလူမိတာအဖက်တင်ငွေနဲ့ပေါက်မယ်ကွာဆိုပြီးအစ္စရေးလော်ဘီငှားပြန်တော့ရက်ပိုင်းနဲ့အထုပ်ပိုက်ပြန်ယူမကစစ်ကောင်စီအထုပ်ပါဖြီးပြသွားပါသေးတယ်ခြံခုံကျင်တဲ့ရွေချက်ကြီးသာပေါ်သွားတော့မူလလက်ဟောင်းကတွေးမိတိုင်းအယိုးမှနာတာအဖက်တင်ဒါနဲ့ကိုလူနဲ့ကိုဇက်တိုက်ရင်းစာရှင်းမြန်တော့တရခန်းဆိုသူအတော်ကြီးပတ်စံဤဂျင်းကြားညက်မပြက်ဓက်ပုံကတကွက်ထင်းနဲ့အသက်ပါသွားပြန်ရောပြည်သူတော်လန်ရေးကိုပုံဖြက်လီစဲမှတော့ပြည်သူအော်နှလုံးနာတာစမ်းပါမလားပြည်သူအစိုးရတကွက်ထပ်ပြပါလေဒေါ်လာတရာရှိတဲ့ပြည်သူတိုင်းအင်းအားလမ်းမှာအိမ်ပိုင်ရှင်ဖြစ်ခွင့်နဲ့ပြည်သူတွေအားပေးလိုက်ကြဘယ်ပတ်စံဘယ်မှာသုံးတည်နေကြတာပဲအရသာရှိချက်သူတို့ကကိုယ်တိုင်တွေ့ပါမယ်အကွက်ရွှေ့ပြန်มาတယ်တိုင်းရင်သားခေါင်းဆောင်တွေရဲ့ကျူးကျောင်းကြငင်းပယ်တုံ့ပြန်စကားတွေကပြည်သူအားကိုယုံကြည်မှုကိုတင်းယူသွားပြန်ရဲ့နှစ်နဲ့ချီလှုပ်လာသမျှသူတို့သတင်းစာရှင်းလင်းပွဲဘာမှတ်မိလဲပြည်သူကိုမေးကြည့်နောက်ဆုံးတော့အကြကြတစ်လုံးပဲမှတ်မိတယ်အစစအရာရာဒီလိုကွာပါတယ်ဘသူနိုင်မှာလဲမေးเสียရလားပြည်သူနှလုံးသိမ့်ကျုံသူသာအောင်နိုင်ရဤရေတော်ဘုံမုတ်ချအောင်ရမယ်ယုံမှာရက်ဆက်အကျန်းဖတ်စေုပ်စုမုတ်ချကြဆုံးရမယ်